အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့အမေသားနဲ့ချစ်မောင်လေးနဲ့ချက်ပါတယ်အမေသားကိုတနေ့လှမ်းထားတာပါအဲ့ဒါကိုချစ်မောင်လေးနဲ့စားချင်တယ်လို့အမေကပြောလို့ချက်တာပါဒါလေးကတော့တနေ့လှမ်းထားတဲ့အမေသားလေးပါအနေတို့အတုံးလေးတွေတုံးထားပါတယ်နော်စားလေးထိလိုက်ပါတယ်စနွင်းလေးထိပါတယ်ပြီးရင်ဆွေးရနံထုတ်တဲ့ငချွေဟင်းခတ်မုံလေးထိလိုက်ပါတယ်နော်ပြီးရင်တော့နှက်အောင်လေးနင်းနင်းနေလိုက်ပါတယ်ပြီးရင်တော့ငရုတ်သီးထောင်းထားတာလေးထိပါတယ်ငရုတ်သီးထောင်းထားတာမှာတော့ကြက်သွန်နီးကြက်သွန်ဖြူချင်းလေးပါထိပြီးတော့နေလိုက်ပြီးတော့အဖုံးလေးအုပ်ပြီးတော့ချက်လိုက်ပါတယ်နော်မိသားလေးကရေခမ်းလာခါနီးပါပြီရေခမ်းအောင်နည်းနည်းတိလိုက်ပါမယ်အဲ့ဒါမှအသားလေးတွေကတင်းတင်းလေးနဲ့စားလို့ကောင်းမှာပါရေခမ်းပြီးရင်တော့ဆုံကျင်းရည်လေးကိုထိပါမယ်နော်အဲ့မှာဆုံကျင်းရည်လေးထိလိုက်ပါတယ်ပြီးရင်ပြန်တိထားပါတယ်နော်ဒါလေးကတော့ချင်းမောင်လေးကထိပြီးတော့ချက်ထားတာပါချင်းမောင်ထိတာတော့မရိုက်လိုက်ရလို့ပါလေးကချက်ခါနီးပါပြီနော်အပေါ်ငံကတော့ကွက်တိပဲဘာမှထိစရာမလိုကြည့်ချူပေးတဲ့သူအားလုံးကိုကျေးဇူးတင်ပါတယ်နော်ချက်စားကြည့်ပါနော်အရန်စားလို့ကောင်းပါတယ်ခတွင်းလည်းမြိန်ပါတယ်ချင်းကျေးဇူးပါ